ဘာကံကောင်းတာဗောကံကောင်းတယ်လို့ပြောတဲ့ပြင်ကျွန်မဘာဖက်ဖြစ်တယ်လို့တော့ပြောချင်ပါတယ်ဘာလို့ဆိုဒါမျိုးဇနီးမောင်နှံတွေကလေအဲ့လိုဘယ်လိုပြောမလဲတယောက်နဲ့တယောက်အဲ့လိုဟာမိုနီဖြစ်အောင်ပါဗောနော်ကျွန်မတို့ကအဲ့လိုဖြစ်ပါတယ်ဘယ်လိုပြောမလဲ तू ကအဲ့လိုအရင်ခုနပြောသလိုဗောနော်အဲ့လိုစိတ်ညစ်လို့ရှင်အားငယ်လို့ရှင် तू ကတော့ကျွန်တော်ထက်ဆန်လို့ရှင်အရင်အားပေးတတ်တဲ့လူတစ်ဖက်သားဗောနော်အဲ့လိုအားပေးတတ်တယ်ဟိုပြီးတော့လဲကိုကစိတ်ညစ်နေလို့ရှင် तू အားလိုမျိုးဗောနော်ตัวติเยบ่เนาะจนอุ้มมาสိတ်โตနေတာတို့စိတ်ညစ်တာတစ်ခုခုဆိုမပြောလည်းပဲตัวติเยအဲ့လိုဘောเนาะအဲ့တော့ तू ဘာလုပ်ပေးတင်နေ तू ဘာလုပ်ပေးတင်နေဆိုတော့ तू အများန်းစဉ်းစားနေတာဗောဥမာအပြင်ကျွန်တော်တို့ကျွန်တော်ကအိမ်မှာငပိရေအရန်ကြိုက်တယ်ကျွန်တော်ငပိရေအရန်ကြိုက်တယ်ငပိရေမရှိဘူးဆိုရင်ကျွန်တော်ထမင်းမစားဘူးအဲ့နေကျွန်တော်ထမင်းမစားခြင်းဘောเนาะငပိရေမပါတဲ့အတွက်ဟင်းဘလောက်ကောင်းကောင်းကျွန်တော်ငပိရေမပိုင်မစားခြင်းအဲ့တော့ तू ကကျွန်တော်တို့အများန်းအဲ့လိုငပိရေမရှိဘူးမဖြစ်အောင်ဘောเนาะအဲကျွန်တော်ဒီမနေ့ငပိရေမရှိလို့မစားဘူးဆိုရင်ဒါတော့ငပိရေမရရအောင်ဒါဝယ်တယ်ပေါ့နော်ဝယ်ပြီးတော့သူကိုယ်တိုင်ဖြော်ပေးတယ်ပေါ့နော်အဲ့လိုမျိုးပေါ့ဒါအဲ့ဒါအဲ့လိုအချက်လက်လေးပေါ့နော်သူ့အပေါ်မှာကျွန်တော်သဘောကျတဲ့အချက်တွေအများကြီးရှိတယ်အဲ့လိုပေါ့နော်ဒါတွေကတော့ပြောပြရင်တော့ဟိုကုံမှမဟုတ်ပေါ့နော်ဘာလို့ဆိုတော့အိမ်တော်ကြီးမှာအိမ်တော်မှာဘယ်လိုပြောမလဲကျွန်တော်လည်းသိတော့မရှင်းပြတဲ့ပေါ့နော်ဟောလေကိုကစိတ်ဝင်စားတာဖြစ်တဲ့အတွက်အဲ့လိုသူ့ရဲ့ခြေအသိန်းကောင်းငိုက်ကိုကိုကဒါဘိုင်ဟတ်ရအောင်ကိုကជីထားတာဗောနော်အဲ့လိုသူဒီချင်းဆိုပါဘာကြိုက်တတ်လဲဘာလို့လဲဗောနော်ဘာကြိုက်တတ်လဲဟုတ်အဲ့လိုဗောဒီချင်းဆိုရင်ဘာလို့ပေးတင်နေဗောအဲ့လိုမျိုးဗောဟုတ်အဲ့ဒါလေးနေနောက်ပြီးတော့ဆိုချင်တဲ့ तू ကအဲ့လိုနေမကောင်းရင်တော့မှအဲ့လိုဘယ်ဆရာဝင်နဲ့ကူရမယ်ပြီးတော့အဲ့ဆရာဝင်ကဘယ်နေ့ဘယ်အချိန်ထိုင်နေဆိုတာအဆောက်ကွာအဲ့လိုအသေးစိတ်တွေသူနဲ့ပတ်သက်လာရင်အသေးစိတ်တွေအကုန်လုံးကိုကအဲ့လိုရထားနော်ကျွန်တော်တို့ပဲတော့ဗောနော်ရင်တော့ဆိုကျွန်တော်တို့အခုလဲခေါ်ပါတယ်ကျွန်တော်တို့တငယ်ချင်းနေဗောနော်ဒါမှမဟုတ်လဲကျွန်တော်တို့ရဲ့ဆိုင်ရာတွေဗောနော်အဲ့လိုပွဲတို့တခုခုရှိလို့ရှိရင်လဲဒါကျွန်တော်နှစ်ယောက်တူတူသွားတယ်ကျွန်တော်မခေါ်ရင်လဲသူ့မထည့်ဘူးကျွန်တော်အဲ့လိုအဲ့သူ့မခေါ်ရင်လဲကျွန်တော်မထည့်ဘူးအဲ့လိုဗောကျွန်တော်တို့နှစ်ယောက်ပါတယောက်နဲ့တယောက်အဲ့လိုဟိုဘယ်လိုပြောမလဲအများအားဘယ်သွားဗောဗျာအဲ့လိုလေးဗောနော်အဲ့လိုမခွဲကြဘူးဗောဟုတ်အဲ့လိုเตมาคว้แม้ซวยไส้กลีเนี่ยบ่เนาะหอบอะโลกูอัตชินနေတဲ့ချိန်လေးမှာတက်နေဆုံးမကင်းกว่าအောင်နေကြတဲ့သဘောပေါ့အေးအဲ့ဒါတော့လက်ခံတယ်ပြီးပါကျွန်တော်ကတော့အဲ့လိုသူများလို့စမ်းစမ်းပြပြတွေမခေါ်တတ်ကျွန်တော်ကမိမကြီးအဲ့လိုပဲပေါ်တာအေးကျမတော့သူဥစားတွေ့ကြရအဲ့လိုပဲဟိုဘာမှအဲ့လိုတမိစားတွေမဖြစ်ခင်ကြရကိုတတ်မယ်ခေါ်ပါတယ်အဲ့လိုပဲအချိန်မဲ့ဖြစ်ဖြစ်အဲ့လိုပဲခေါ်ပါရဟုတ်ဟုတ်ကဲ့မရှိပါဘူးအဲ့လိုမျိုးရန်ကြီးကြီးမတော်ဖြစ်ဒီခါကျအဲ့လိုစကနိုင်လူရတာပေါ့အဲ့ဒါဟောပြိတ္တတွေလည်းဟောတော့ဒီရာဟုကြီးတဲ့ပြိတ္တတွေအနေနဲ့လည်းလို့ပြောလဲဒီမှာဒါကျွန်တော်တို့ဆိုရင်ဒါနှစ်ယောက်လုံးမမြင်ရဘူးเนาะကျွန်တော်တို့မမြင်တဲ့သူနှစ်ယောက်ဆိုရင်ဒါဘယ်လောက်ထိခက်ခဲမလဲဆိုတာတွေးကြည့်အောင်လည်းသိပါတော့ဒါပေမဲ့ကျွန်တော်တို့အဲ့အခက်ခဲတွေကိုဒါတယောက်နဲ့တယောက်နဲ့အားပေးရင်းနဲ့ပဲဒါကြော်လွားတယ်အခုဆိုအိမ်မှာဆိုရင်သူကတူတူဟင်းချက်တယ်အမေဟင်းနေသူ့ဘက်သူချက်တယ်ဗောနော်ကြက်တော်နေလီအဲ့လိုသူကသူလောက်နေတာလို့တမန်နှလုံးဒီနေ့မနက်လဲတာသူချက်ပြုတ်နေတာအဲ့ဒါပြောချင်တာတော့ကျွန်တော်တို့နှစ်ယောက်တောင်မှဗောနော်အဲ့လိုမျက်စိမမြင်နှစ်ယောက်အိမ်တော်ပြုတ်ထားတယ်ဒါမဲ့ခက်ခဲတွေကိုကျွန်တော်တို့ဒီလိုပဲတယောက်နဲ့တယောက်အားပေးနေကြော်လွားနိုင်ခဲ့တယ်ဗောနော်ဒီຢာလေးကိုကြည်နေတဲ့ပြိတ္တရီထဲမှာလဲအဲ့လိုဗောနော်အိမ်တော်ရှင်နေအများကြီးပါမယ်လို့ယုံကြည်ပါတယ်အဲ့တော့ဒီຢာကိုကြည်နေတဲ့ပြိတ္တရီအနေနဲ့ကတော့ဒါကျွန်တော်တို့နှစ်ယောက်ကိုကြည်ပြီးတော့ဗောနော်ဟိုတင်ငန်းစာယူကြပါပါဆိုတော့ဟိုမျက်စိမြင်တဲ့သူတွေကြတော့ပို့ပြီးတော့ဘယ်လိုပြောမလဲတယောက်ဥမာဗျာတယောက်ကစိတ်ထဲမှာတခုခုဖြစ်နေလို့ပေါ့နော်ဥမာယောက်ျားတော်၎င်းမိန်းမတော်၎င်းသူစိတ်ထဲမှာတခုခုအလိုမကျလို့ဖြစ်နေတယ်ဆိုရင်တူကမျက်နှာကိုကြည့်ရနဲ့သိတယ်လေနော်သူဘာအလိုမကျဘူးသူတခုခုဖြစ်နေတယ်ပေါ့နော်အဲ့လိုမျိုးသိနေကျွန်တော်တို့ကြတော့မသိနိုင်ဘူးပေါ့နော်အဲကျွန်တော်မိန်းမငိုနေလားရီနေလားကျွန်တော်မသိဘူးအတန်ထွက်မှသာသိမှာလေနော်မျက်နာမဲ့နေလားပြုံးနေလားကျွန်တော်မသိဘူးဒိုနီလကမှာသူလဲကျွန်တော်မဲ့နေလားပြုံးနေလားသူမသိဘူးအဲ့တော့တယောက်ခန်းစားချက်ကိုတယောက်သိနိုင်ဖို့အတွက်ကတော့ဒါအရန်အရေးကြီးပါလားအဲ့တော့ကြောင့်ဒီຢာကိုကြည့်နေတဲ့မျက်စိမြင်နဲ့ဘောနော်အဲမျက်စိမြင်နဲ့ပြိတ္တတွေအိမ်တော်ရှင်နေဘောနော်တို့ဆိုရင်တော့ဒါအထူးသဖြင့်ကိုယ့်ရဲ့မိမကိုယ့်ရဲ့ယောက်ျားရဲ့စိတ်ထဲမှာဖြစ်ပေါ်နေတဲ့ခန်းစားချက်ကိုကိုဘောနော်ကိုကဒါတိဖို့အတွက်အရေးကြီးပါတယ်လို့အဲ့ဒါမှာအားလေးနဲ့ပြောရအောင်ဖတ်တက်ဖို့ပေါ့နော်ဒီပေါ့တယောက်ကိုတယောက်ဖတ်တက်ဖို့နားလည်ဖို့ပေါ့ဟုတ်
Alo ni. Alamak, ini nak uya le tayar mari no.